၂၀93ခုနှစ်မေလ၁၅ရက်နေ့မနာပိုင်းပြည်တွင်သတင်းများကိုစတင်တင်ပြပေးပါတော့မယ်ကျွန်တော်စော်တယ်လူနေပါပထမအုပ်စုအနေနဲ့ CDAN အောင်မြင်ကောမဒီအစည်းအဝေးကိုပြည်တော်စုဝင်းကြီးကျောက်မန်ဝင်းခိုင်တန်းတက်ရောက်လာတဲ့တွင်အားတင်ပြပေးသွားပါမယ်မေလ၁၄ရက်နေ့မှာမြို့သားညညွေအစိုးရကဖော်စီထားတဲ့ CDAN အောင်မြင်ကောမဒီရဲ့စီဝေးအားကျင်းပခဲ့ပါတယ် အစည်းအဝေးသို့ပြည်တော်စုဝန်ကြီးချုပ်တက်ရောက်ခဲ့ပြီးကောမတီတွင်အမျိုးမျိုးနဲ့ကောမတီဝင်များ CDN ဝန်ထမ်းဖိုကဲများလည်းတက်ရောက်ဆွေးနွေးကြပါပါတယ်။ရခင်ချင်းပါခဲ့သောစီဝေးများတွင် CDN များ၏အခက်အခဲကိုတက်ဆိုင်ရာဌာနများမှတက်ဆင့်တင်ပြကြရရန်နဲ့ CDN များ၏အခက်အခဲကိုဖြေရှင်းပေးကြရန်ဝန်ကြီးချုပ်ကဆိုခဲ့ပါတယ်။အမျိုးသားညညွေဆိုရဖွဲ့စည်းခြင်းနှစ်နှစ်ပြည့်ပြည်သူတို့အစည်းအင်ခံစားတင်ပြရာတွင်လည်း CDN Success Comedy နှင့်ချိတ်ဆက်ထားသော CDN နိုင်ငံသူရဲကောင် နှစ်သိန်း၁၆၃၉ရောက်အနက်မှာ၂၀ရာဂိုင်ုံခန့်ဤအေးပေါ်လိုအပ်ချက်များအတွက်မြမကျက်ငွေတန်း၄၀၀ခန့်ကုညီထောက်ပံ့ပေးခဲ့ကြသောတရေယာရှိပါれခင်ဗျာဂျာဂလာဒေသနာပြည်သူအုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟုကော်မတီနှင့်တနင်းသာရီတိုင်းအေယာဝတီတိုင်းဘကိုးတိုင်းပြည်သူအုပ်ချုပ်ရေးဖွဲ့များတွဲဆုံဆွေးနွေးတဲ့တဲ့ရင်းကိုဆက်လက်တင်ပြပေးသွားပါမယ် အမျိုးသားညီညွတ်ရေးဆိုရာဂျာကာလဒေသနာပြည်သူအုပ်ချုပ်ရေးဖွဲ့ဆောင်မှုဘုတ်အမတီနဲ့တနင်္သာရီတိုင်းအေယာဝတီတိုင်းပဲခူးတိုင်းမှာမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပဲဇီးဝင်19မြင်းဆောင်2023ကိုမေလ14ရက်နေ့မှာကျင်းပခဲ့ပါတယ်။အစည်းအဝေး၌ဂျာကာလဒေသနာပြည်သူအုပ်ချုပ်ရေးဖွဲ့ဆောင်မှုဘုတ်အမတီအဖွဲ့ဝင်များဖြစ်ကြသည့်လို့သမားဝင်းကြီးဌာနပြည်အောင်စုဝင်းကြီးနိုင်ထွန်းပေခနိုင်သူဝနာနှင့်တယံဇာတာနှင့်တဘာဘာပတ်ဝန်းကျင်ထိန်သိင်းဝင်းကြီးဌာနပြည်အောင်စုဝင်းကြီးဒေါက်တာတူခေါင်တို့မှအမှာစကားအသီးသီးပြောကြားခဲ့ပါတယ်။ အစည်းအဝေးတွင်မုခါမုံနိုင်တောင်းနေသည့်လမ်းကြောင်းအရာရခိုင်မြောက်ပိုင်းချင်းပြည်နယ်နှင့်မကွေးဇဂိုင်းကချင်းပြည်နယ်ထီခရီးဆက်မိသောဘောဖြစ်ကြောင်း Facebook ကြေးစုကြောင်သာယနေ့ခင်းမှာမုံနိုင်အနယ်ရကိုလူတိုင်းโจတိလာနိုင်တော်လဲအွန်လိုင်းမရရှိသည့်ခြေရွာနေပြည်သူများတို့တရင်လက်စင်ခံရလိုအပ်ပါကြောင်းအထူးသဖြင့်ချင်းမကွေးနှင့်ဇဂိုင်းဘက်ကအကာကွယ်လုံးလုံးလောက်မရှိသည့်စစ်ပေးဆောင်ပြည်သူများအတွေ့အထူးဆွေးနွေးမိပါ၍โจတင်ပြီးကုညီဆောင်ရွက်ပေးကြရန်လိုအပ်ပါကြောင်းဝင်းကြီးများကမှာကြားခဲ့ပါသည် ဆက်လက်ပြီးဝင်ငွေဌာနအသေးသေးမှတာဝန်ရှိသူများမှလုပ်ငန်းဆောင်ရွက်မှုများကိုရှင်းလင်းပြကြားခဲ့ပြီးနောက်တက်ရောက်လာကြသောမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒလက်ညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်ခတ်ခဲများနှင့်ပတ်သက်၍သိရှိလိုသည့်များကိုအပြန်အလှန်ဆွေးနွေးခဲ့ကြပါသည်တွေ့ဆုံပွဲတွင်ပြည်တော်စုဝင်ကြီးများဒုတိယဝင်ကြီးများအမြဲတမ်းတွင်းဝင်များတွဲဖက်အတွင်းဝင်များနှင့်ဌာနဆိုင်ရာမှတာဝန်ရှိသူများတင်းနေသာဤတိုင်းဧရာဝတီတိုင်းပဲခူးတိုင်းမှမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြသောတည်ရင်ရရှိပါရခင်ဗျာ ဆလတ်တင်ပြပေးမှာကတော့မောကမုံတိုင်းရဲ့တန်းကြောင့်မြေပြိုသစ်ပင်ပြီး၍သေဆုံးသူ6ဦးထ í ရှိခဲ့ပြီးကုနေဦးထ í ခိုက်ပျက်စီးမှုအိမ်ကြီး60ခန်းပျက်စီးခဲ့တဲ့သတင်းပဲဖြစ်ပါတယ်။မေလ14ရက်နေ့တနေ့မှာလူ6ဦးမြန်မာနိုင်ငံနေရာဒေသအသီးသီးမှာသေဆုံးခဲ့တယ်လို့သတင်းရရှိထားပါပါတယ်။ မေလာစလေရရနေ့နာနဲ့6:15မိနစ်အချိန်ခန်းကရှမ်းပြည်နယ်တာချီလိတ်မြို့နယ်ဆန်ဆိုင်ခရရပ်ကွတ်တွင်လူနေအိမ်ပေါ်သို့ကြောက်ရုဖြင့်စီထားသောမြေထင်းနယ်ရန်ပြူချမှုဖြစ်ပေါ်၏အမျိုးသားနှင့်အမျိုးသမီးနှစ်ဦးစလုံးတိတ်ဆုံးခဲ့ရပါသည်အဲဒီနောက်မနက်7:00ခွဲတွင်ကမန္တလေးတိုင်းပြည်ဦးလင်မြို့နယ်အနီးစက္ကနာကမန္တလေးပြည်ဦးလင်ရက်ကားလမ်းမှတစ်ပင်လဲရာမှရဲတအူတစ်ပင်ပြီတိတ်ဆုံးခဲ့ပြီးအယာဝတီတိုင်းရေချီမြို့နယ်တစောင်းရိုးခြေရောင်းနာမှတစ်ပင်ပြီပြီအရသာတအူလဲတိတ်ဆုံးခဲ့ရပါသည် တော်တော်ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်နဲ့ရံပြဲမြို့နယ်တို့တွင်လုံငယ်မျိုးသားတအုပ်နှင့်အမျိုးသမီးတအုပ်တို့တပ်ပင်ပြီး၍စုံပါသွားခဲ့ရပါသည်။ဒါအပြင်စိုင်ကလေးမှုံတိုင်းမြို့ခားကြောင့်ကနအုပ်တိခိုက်ပျက်စီးမှုအင်ဂျင်60ခန့်ပျက်စီးခဲ့ရလို့လည်းတင်ပြရရှိထားပါသည်။စစ်တွေမြို့မှလည်းလေးတိုင်တုံပြင်ထမ်းမှုကြောင့် MPD စစ်တွေရေးတာဝါတိုင်ဂျိုးချပျက်စီးခဲ့ပြီးစစ်တွေမြို့စစ်တွေရေးလိုင်းများပြတ်တောက်လျက်ရှိပါသည်။စစ်တွေမြို့ပေါ်တွင်နှိရှိပင်အချို့ပြိုလဲခြင်းနှင့်အိမ်အချို့အမိုးလန်ပျက်စီးခြင်းများဖြစ်ပေါ်ခဲ့ပြီး ကွာမျိုးနယ်ကမ်းသာယာအနီးရွှေဥကင်းရွာတယ်လေအင်ဂျင်90ခန့်ပြသီးခဲ့ကြတဲ့အကြောင်းကဏ္ဍအုပ်တည်င်းပေပို့မှုများအရသိရှိရတယ်လို့ NUG လူသားချင်းစာနာရေးနဲ့ဘေးရနေဆိုင်ရာစီမံခန့်ခွဲဝင်ကြီးဌာနကထုတ်ပြန်ထားကြောင်းသိတင်ရရှိပါရခင်ဗျာမိုခါဆိုင်ကလုံးမုံတိုင်းတန်ကြောင့် CDF တုံးဆန်ဌာနချုပ်အပြက်စည်းများရှိတဲ့တင်းကိုဆက်လက်တင်ပြပေးပါမယ်မေလာစလီရရနေမှာဆိုပါတည်င်းကို CDF တုံးဆန်ကအခုလိုတိပေးဆိုထားပါပါတယ် မေလာ7ရက်တညလုံးမူခဆိုင်ကလေးလုံးမှုန်တိုင်းအချိန်ကြောင့် CDF ဒွန်ဆန်တပ်ဖွဲ့၏အဆောင်အုပ်မူခများအပြည့်စည်များနေကြံသတင်းပေးပို့ချက်များအရသိရှိရတယ်လို့ဖော်ပြထားရှိပါတယ်။လက်ရှိမှာမှုန်တိုင်းတပ်ဟာရခိုင်ပြည်နယ်စစ်တွေမြို့မှာအများဆုံးရက်ခက်မှုဒံကိုခန်းစားနေရရာကြောင်းတရေရရှိပါတယ်ခင်ဗျာ။ဇလင်ကြီးမြို့နယ်တွင်မူအဆက်မပြတ်ရွာသွန်းမှုကြောင်းမြေမြုပ်မိုင်းများတဖက်ပွင့်တုတ်ပြောင်းများနေရာရွှေ့ခြင်းပေါက်ကွဲနိုင်ခြင်းတို့ကိုသတိပြုရန်အတိပေးထားတဲ့သတင်းကိုတင်ပြပေးသွားပါမယ်။ မေလာစလီရံဒီမှာစိုးပါတဲ့ရင်ကိုစလင်းကြီးမျိုးနယ်ပြည်သူအုပ်ချုပ်ရေးဖွဲကအခုလိုဒီပေးဆိုထားပါတယ်။မိုးအဆက်မပြတ်ရွာသွန်းမှုကြောင့်မိမိတို့မျိုးနယ်တွေနဲ့အကြံပတ်စစ်ကောင်စီတပ်မှမကြခနာဝင်ရောက်လာမှုအားတိုက်ဖြတ်ရန်စင်နာသောမြင်းမြုံမိုင်းများတဖက်ဖွင့်တုတ်ပြောင်းများသည့်နေရာရွေးရှားခြင်းအရာဖြစ်ရပကွယ်ခြင်းများဖြစ်နိုင်ပါသဖြင့်မလိုအပ်ပင်ပေဒီယာလမ်းမပေါ်ရင်တွလာခြင်းစစ်ကောင်စီဖြတ်တန်းနေကြနေရာများအားတွာလာခြင်းများကိုလုံးဝမပြုလုပ်ကြရန်တတိပေးမြစ်တာရက်ခန့်အပ်ပါရဲလို့ဆိုထားပါတယ်။ လတ်ရှိမှာတော့စိုင်းကလေးမှုန်တိုင်းဘူခါကြောင့်မြန်မာပြည်အတွင်မိုးရွာသွန်းခြင်းနဲ့မြေပြိုမှုတို့ဖြစ်ပေါ်လျက်ရှိကြတဲ့တည်ရာရှိပါတယ်ခညာ။ကရင်ပြည်နယ်တွင်တောင်ရတာတိုက်ပွဲများမှာစစ်ကောင်စီဘက်ကရှေ့ဦးတီဆုံးပြီး28ဥဒေရာရရှိတယ်လို့ကော့ဘရာစစ်ကြောင်းကထုတ်ပြလိုက်တဲ့တဲ့တင်ကိုတင်ပြပေးသွားပါဦးမယ်။မြဝရီမျိုးနဲ့လက်ခတ်တောင်နဲ့ကြောင်ပိုင်းဒေတာတို့မှမိမိတို့တက်မှတ်ဟာကြောင့် KNU, KNLE ကော့ဘရာစစ်ကြောင်းတင် ကျတဲ့နဲ့စကြော Federal Wins Golden Eagle စသည့်ပူပေါင်းတပ်ဖွဲ့များမှအကြံဖတ်စစ်ကောင်စီနှင့်ရင်ဆိုင်တိုက်ပွဲများဆင်နွှဲလျက်ရှိရာရန်သူဘက်မှခမရတတေရှေလရှေခလာရနှစ်ခွန်က PGF 2019တဲ့ရင်တို့နဲ့ရင်ဆိုင်တိုက်ခိုက်နေရပါတယ်လို့ဆိုထားပါဗါဒ။မေလာ7ရက်တွင်တဏိကုံတိုက်ပွဲများလက်နက်ကြီးပစ်ခတ်မှုများဖြစ်ပွားခဲ့ပြီးရန်သူဘက်မှလက်နက်ကြီးအများပြားပစ်ခတ်ခဲ့တဲ့ဖြင့်ပူပေါင်းတပ်ဖွဲ့များဘက်မှနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပါဗါဒ။ မေလာ2ရက်နေ့တွင်ကော့ပရန်စစ်ချောင်းနေရာယူထားသောနေရွာတို့စစ်ကောင်စီဘက်မှစစ်ကြောင်းထိုးလာရာတိုက်တွေ့ထိပ်ပွားခဲ့ပြီးရန်သူဘက်မှ11ဦးဒဏ်ရာရရှိကာ4ဦးသေဆုံးခဲ့ပြီးစစ်ချောင်းဘက်မှ4ဦးအထိခိုက်ဒဏ်ရာရရှိခဲ့ပါသည်။မေလာ23ရက်တွင်စစ်ကောင်စီဘက်မှပူပေါင်းတပ်ဖွဲ့များစုမိုးနေရာယူထားသောနေရာများသို့လက်နက်ကြီးများဖြင့်ဆက်တိုက်ပစ်ခတ်ခဲ့ရာတိုက်ပွဲဖြစ်ပွားခဲ့ပြီးရန်သူဘက်မှ15ဦးဒဏ်ရာရပြီး5ဦးသေဆုံးခဲ့ပါသည်။ January လက်နေကြီးအစမပြတ်ပြခတ်မှုကြောင်းစစ်ကြောင်းဘက်မှရဲဘော်၄ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီနော်ရဲဘော်တဦးမြေမြဆွာအတက်ပေးလူခဲ့ရာကြောင်းတည်တင်ရရှိပါတယ်ခင်ဗျာခင်ဦးမြို့နယ်နောက်ဘက်ချံအင်ဘက်ဝိတ်ဈေးတန်းမှာအထိုင်ချထားတဲ့စစ်ကောင်စီတပ်သားနဲ့ရွာသက်ပြူများ၎င်းတို့အထိုင်ချရာစခန်းတို့ပြန်လာရာမှာမိုင်း၁၄ထွဲဖောက်ခွဲခံရပြီးစစ်သည်အုပ်တေဆုံတဲ့တည်ရင်ကိုဆက်လက်တင်ပြပေးသွားပါမယ် အဆိုပါတရင်ကိုမေလ၁၄ရက်နေ့မနက်၈ :30 မိနစ်အချိန်မှာစစ်ကောင်စီတပ်နဲ့ပြူများကိုတိုက်ခိုက်ခဲ့တဲ့ကြောင်း KHU Special Force Organization KS ကအခုလိုဒီဗျူဆိုထားပါဗျာ။ မနက်6:30မိနစ်ချိန်တွင်ခင်ဦးမြို့နယ်နောက်ဖက်ခြံ impactway ဈေးတန်းမှာအထိုင်ချထားသောစစ်ကောက်စီတပ်သားနှင့်ရဝတိကုန်းပြူချံပြူပူပေါင်းစစ်အင်အား30ကျော်ဟာ7:30မိနစ်ခန့်တွင်၎င်းတို့အထိုင်ချရာစခန်းသို့ပြန်လာခဲ့ရမှာ KS တပ်ဖွဲ့မြို့နယ်ဘာကဘာနေဒေသခံလူငယ်များပူပေါင်း၍ point 0.14နေရာမှာမိုင်းဆက်လေးတွေတိတိဖောက်ခွဲတိုက်ခိုက်ခဲ့ပါတယ်လို့ဆိုထားပါတယ် မိုက်ခွဲတိုက်ခိုင်းမှုကြောင်းစစ်ကောင်စီတပ်သားနဲ့ပြူစက်၂ဥခက်နေရာတွင်တိုက်ဆောင်ခဲ့ပြီးအထိခိုက်ဒဏ်ရာများပြားဖြင့်ဆုတ်ခွာလာခဲ့တာ၎င်းတို့ထံမှ G3 G ပေါက်တစ်ခုနှင့် 7.62G 55တောင့်30ရရှိခဲ့ကြောင်းသိရရရှိပါတယ်ခင်ဗျာပလုံမျိုးနယ်အတွင်းရှိနေပြည်တော်အားစုကိုပြည်သူ့ကာကွယ်ရေးတပ်မတော်နှင့်ပူးပေါင်းမဟာမိတ်တပ်ဖွဲ့များကထိန်းချုပ်ထားနိုင်ပြီလို့အတည်ပြုလိုက်တဲ့သတင်းကိုတင်ပြပေးသွားပါဦးမယ် အဆိုပါတရင်ကိုမေလ၁၄ရက်နေ့တရင်နှင့်ပြန်ကြားရေးဌာနစစ်တေတာကွယ်အမှတ်၃ကအခုလိုသိပေးဖော်ပြထားပါဗျာ။တောင်ပိုင်းတိုင်းဒေသစစ်တေတာကွယ်အမှတ်၃အတွင်းဗိတ်ခရိုင်ပလောမျိုးနယ်ကို၂၀၂၃ခုနှစ်ဖေဖော်ဝါရီလ၂ရက်နေ့မှာအကြံဖတ်စစ်ကောင်းစီမှစစ်အုပ်ချုပ်ရေးမာရှယ်လော့ကြီးညာခဲ့ပြီနော်ပြည်သူ့ကာကွယ်ရေးတပ်မတော်နှင့်ပူးပေါင်းမဟာမိတ်တပ်ဖွဲ့များမှပလောမျိုးနယ်ရှိနယ်မြေအများစုကိုစိုးမှုမှုရရှိခဲ့ထိန်းချုပ်ထားနိုင်ကြောင်းသိရှိရပါသည်။ အကြံပေးအစ်ကောင်စီတက်သားများမှလတ်ရှိအချိန်၌ပလောပလာနှင့်ပလောက်မျိုးပေါ်တုံးနေရတွင်သာကြန့်ရှိနေခဲ့ပြီးပြည်သူ့ကာကွယ်ရေးတပ်မတော် PDF နှင့်ပူပေါင်းတပ်ဖွဲ့မဟာမိတ်များမှပလောမျိုးနယ်အတွင်းရှိနယ်မြေဆူမွမှုအသားစီးရရှိနေသောကြောင့်အချိန်မရွေးစစ်ရေးအရာတိုက်ပွဲဖော်ဆောင်ရအတွက်အသင့်သင့်ရှိနေပါれလို့ဆိုထားကြပါသည်။တို့ဖြင့် တောင်ပိုင်းတိုင်းစစ်ဒေသစစ်ဒေသကွယ်အမှတ်၃တွင်ရှိပြည်သူ့ကာကွယ်ရေးတပ်မတော် PDF နှင့်ပူးပေါင်းမဟာမိတ်တပ်ဖွဲ့ဝင်များမှတဝဲဘိတ်မိန်လမကြီးအရှိပတ်ချန်းကိုအဓိကထိ ंछ ုပ်ထားနိုင်ကလက်ရှိအချိန်တွင်လည်းပင်လယ်ယော်ရီဘက်ကိုဖြန့်ကျက်ထားနိုင်ခဲ့ကြောင်းသိရှိရပါသည်အစိုးအုပ်ချုပ်ရေးကြီးညာခဲ့သော၃လတာကာလအတွင်းစစ်ကောင်စီဘက်ကအရာရှိပဝင်းစစ်ကောင်စီတပ်သား60ဦးထပ်မံတဲ့သိဆုံးက50ဦးထပ်မံတဲ့ထိခိုက်တံရရရှိခဲ့ကြောင်းတင်ပြရှိပါသည်ခင်ဗျာ အခုတင်ပြပေးပါမှာကတော့2023ခုနှစ်မေလ8ရက်ပြည်သူ့သားကောင်းအဖွဲ့အား CDAN ပြုလုပ်ပြီးရက်60အတွင်းလာရောက်ဆက်သွယ်ခဲ့သော CDAN တက်တဲ့ရဲစူစုပေါင်း84ဦး7,500ခန့်ထောက်ပံ့ခြင်းမြှင့်နိုင်တဲ့သတင်းပဲဖြစ်ပါတယ်။မေလတွင်ပြည်သူ့သားကောင်းကစူပါတွင်နေပသက်ပြီးအခုလိုအသိပေးဖို့ပြသထားပါဗျ။2023ခုနှစ်မေလ8ရက်ပြည်သူ့သားကောင်းအဖွဲ့အား CDAN ပြုလုပ်ပြီးရက်60အတွင်းလာရောက်ဆက်သွယ်ခဲ့သော စိရိယန်တပ်သား98ဦးရဲ98ဦးစုစုပေါင်း94ဦးအားကြက်သိန်း9000ခန့်အထိထောက်ပံ့ချီးမြှင့်နိုင်ခဲ့ပါတယ်။တော်လိုင်းရင်အောင်းတိုင်းရံအတွဲကျမ်းဖတ်စစ်ကောင်စီရဲ့လက်နက်ကင်တပ်ဖွဲ့များတွင်တာဝန်ထမ်းဆောင်နေကြသောတပ်မတော်သားများနှင့်ရဲတပ်ဖွဲ့ဝင်များအားပြည်သူဘက်သို့ပုံမူပူပေါင်းပံ့ပိုးလာစေရန်ကျွန်တော်တို့ပြည်သူသားကောင်းအဖွဲ့မှကြိုးစိုးဖိတ်ခေါ်ပါတယ်လို့ဆိုထားပါတယ်။ ပြည်သူသားကောင် project မှာပေးရသောထောက်ပံ့နဲ့ဂုံးပြုကြီးမင်းငွေများရရှိနိုင်ရအတွင်း CDN ဝင်ရောက်လို့သည့်ကာယကဆိုင်ကိုတိုင်းဖြစ်စေတသက်ဆိုင်ရာအဖွဲ့အစည်းဤတာဝန်ခံမှတစဉ်ဖြစ်စေပြည်သူသားကောင် project အဖွဲ့ဤ Telegram link လို့ဆက်သွယ်ဆောင်ရွက်နိုင်ကြတည်ရရှိပါတယ်ခင်ဗျာအခုတင်ပြပေးခဲ့တဲ့တဲ့ဒီနေ့ကိုတော့ Radio ENG တရင်တော့မင်းတီဟန်ကပေးပို့ထားတာပဲဖြစ်ပါတယ်